ျွန်တော်နဲ့နန်းစုဦးနဲ့ရှင်လေးနဲ့နဲ့လောက်ဖွင့်ရှင်လို့ကျွန်တော်တို့ဒီလိုဖြစ်နေလဲနောက်ပတိတယ်လည်းမကျန်ရပါဘူးခင်ရှုပ်တရနေစဉ်တွေးနေမိမင်းအကြောင်းများဘယ်တော့ခါမှပြန်ဆုံတွေ့မှလဲနောက်တခါမြော်နေမိသူဒီမှာငါမှာတော့ရှိမင်းရောငါလို့ပဲဖြစ်နေမှာလာလို့ငါစိတ်ကူးလေးတွေရှင်ရင်းနဲ့ပဲအိမ်မလေးတွေတက်တွင်လုံးဖုန်းဆက်ဖို့မရသေးလို့ရင်းဆက်ခဲ့ဒီတဲ့ချင်းကုန်မချစ်တဲ့နဲ့ချစ်ကုန်ယူယူမိုက်မိုက်ချစ်လုံးကောင်းမလေးရဲ့ကျေးဇူးပြုပြီးရင်ခွင်ကားကိုဖွင့်အောင်တဆွတ်ထုတ်လို့ချင်လဲမြောက်ဆုံးစိတ်ကမပြတ်သားပါဝေဝေပြည့်တဲ့ချစ်ကိုဆဲလန်းနေမိတော့ငါမှာအမှတ်တမဲမှာစအမှတ်တရတွေများစွာဖြစ်လာခဲ့တော့ကရင်ခုန်တဲ့နဲ့ညိတ်သက်သွားအင်းနီးလျက်နဲ့ဝေးချောချင်းကတ်ထားသလိုစိတ်ညလုံးလုံးချခဲ့တဲ့ပင်သမန်သမျှကိုရဲ့တော်လို့ကြည်ပါငါရှင်တဲ့တော့မဆန်တော့ဒီလိုနဲ့ပဲငါမှခုတော့ဘယ်လေးခွဲအပ်ပေါ့ချာရဲ့လိုက်ပါငါပါဆိုပါမမင်းတို့ကောင်းပေးပါချာရဲ့မေးတော့ငါငါလည်းကနာတကွာမင်းနဲ့ငါချက်ချင်းကန်တော့ပါပဲစမတ်တဲ့မတ်တပ်ပြီးယူကြွေးရောတဲ့ချာရှေ့ပြောင်းလို့ရေရှင်မှာတွေ့ပါတယ်နောက်တရက်နဲ့တရက်ပြီးလည်းမပြတ်သေးနေရထိုင်ရချက်ရင်းရှိထွက်ကုန်ငါခက်တွေ့အဆက်ဆွဲရပြက်ပြေးချန်နေရင်မလွမ်းနေဒါပေမဲ့လည်းဆက်ရွေးမဖြစ်နိုင်တဲ့ဇလန်ကိုတခန့်ရှက်ဟေးစိတ်ဆင်းရလွန်မင်းလေးကိုတန်တာမင်းနဲ့နီးစပ်ခွင့်ရှိမယ်ဆိုရင်စုခင်လန့်များငရဲလိုမိတောင်တန်လောက်ကျွမ်းမစစ်ဖြတ်သန်းမှာမင်းရဲ့ချစ်ထွက်ဆိုရင်တကယ်ငါမျက်ကမ်းမှာမင်းလေးကိုရှူစိတ်ကူးပင်လည်းပြန်နဲ့လက်ပြကူပတ်သက်ကမရှိသူကမှလိုချင်တတ်မှတ်နေသူဆယ်ရက်ရက်တွေလို့နှစ်လွှာပေါင်းသူတွေရမဖြစ်ငါတို့နဲ့ရောက်ပဲကန့်ချင်မှသာနာကျင်အောင်ရက်ဆက်ချင်သူချက်ချေကဲလို့ပဲစုံမတ်တစ်ခုမှခဏတာတွေးစုံတော့ဆုံးချက်ဝမ်းနေရင်ခွဲပေါ်သွားရာဆုံးဖြတ်ချက်တွေမပြတ်တော့ချေခွဲချက်တွေဖြစ်ခဲ့နှုတ်ဆက်စကားတစ်ခုတော့ပြောချင်အရှမ်းချက်တယ်ချာပြေလိုက်ပါငါပါစုံပါမှာရှင်မှတွေးပါတယ်မင်းနဲ့ပြဿနာတွေးရမယ်တနေ့